40 အောင်မြင်မှုထွက်ပန်းပိုးပြီးတာ NFC ပါလုပ်ငန်းဆမှာမင်းရောနာပါပြင်ပန်းပေးမယ်လမ်းစမ်းတက်ကြွစွာလုပ်ကိုင်နိုင်တာ NFC ရဲ့ကျေးဇူးကြောင့်ပေါ့ NFC မှာဗီတာမင် C နဲ့ဗီတာမင် B အုပ်စုလိုပြည့်ဝစွာပေါင်းစပ်ပါဝင်တာကြောင့်ခွန်အားပြည့်ကျန်းမာစေခွန်အားပြည့်ကျန်းမာပြီးတစ်နေ့လုံးနဲ့ NFC မင်္ဂလာပါရှင့်ဒီကနေ့မနက်ခင်းအတွက်နောက်ဆုံးရနိုင်ငံတကာသတင်းတချို့ကိုတင်ဆက်ပေးပါမယ်။ကျွန်မကတော့ဂျာမုံပါ။ virus ဒဏ်အပြင်းအပြောက်ကသွေးအုပ်စုအလိုက်ကွဲပြားနိုင်တယ်ဆိုတဲ့သတင်းကိုအရင်ဆုံးတင်ဆက်ပေးပါမယ်။အသွေးသမားတွေကတခြားသွေးအုပ်စုဝင်တွေထက် covid-19 ရောဂါဒဏ်ကိုထိခိုက်ခံစားရနိုင်ခြေကပိုပြီးတော့မြင့်မာတယ်လို့တရုတ်သုတေသီတွေကမှတ်ချက်ပေးခဲ့ပါတယ်။ဟူဟန်နဲ့ရှန်ဆန်မြို့တွေမှာ SARS-CoV-2 coronavirus ကိုဆက်ခံခဲ့ရတဲ့လူနာပေါင်း 2,000 ကျော်ကိုအခြေပြုပြီးတော့တရုတ်ပညာရှင်တွေကသုတေသနစစ်တမ်းတရက်ကိုပြုစုကြည့်ခဲ့တာပါဒီ SARS-CoV-2 က COVID-19 ကူးစက်မြန်အဆုတ်ရောင်ရောဂါကိုဖြစ်ပွားစေတဲ့ virus အတွက်တရက်ဝင်သတ်မှတ်ထားတဲ့နာမည်ပါနှိုင်းရှင်စစ်ဆေးမှုရလဒ်တွေက COVID-19 ရောဂါရဲ့လက္ခဏာတွေကိုအပြင်းထန်ခံစားရတဲ့အထက်မှာအသွေးအုပ်စုဝင်တွေအများဆုံးဖြစ်တယ်ဆိုပြီးတော့ညွှန်ပြနေတာပါစက်ကျင်ဘက်အနေနဲ့တော့အသွေးအုပ်စုတွေမှာတော့ရောဂါဒဏ်တက်ရောက်ခံစားရနိုင်ခြေအနည်းဆုံးဖြစ်တယ်ဆိုပြီးတော့သုတေသီတွေကယူဆကြပါတယ်B3 နဲ့ AB3 ကတော့ပြင်းထန်တဲ့ယောဂလက္ခဏာတွေခံစားရနိုင်ခြေကအလေအလတ်အဆင့်ဆိုပြီးတော့သုံးသပ်ထားတာပါဒီရလက်ကိုအတည်ပြုနိုင်မှုအတွက်ပိုးပြီးတော့ခြေပြန့်တဲ့သိပ်ပံနီးကျလေးလာမှုတွေကလည်းလိုအပ်နိုင်ပါသေးတယ်အဲဒါကြောင့်အိုသွေးသမားတွေကိုယ်တိုင်ကလည်းယောဂကာကွယ်ရေးနဲ့ပတ်သက်ပြီးတော့ပေါ်ဆနေတာမျိုးမဖြစ်သင့်ပါဘူးဒါပေမဲ့လက်ရှိအချိန်တွေကအိုသွေးသမားတွေကပိုးပြီးတော့အလေးထားဂရုစိုက်သင့်ပြီလို့ဝူဟန်တက္ကသိုလ်ဆောင်နှန်းဆေးရုံရဲ့ဦးဆောင်သုတေသီဒေါက်တာဝမ်ရှင်ဟွမ်ကကြေညာခဲ့တာပါSARS-CoV-2 virus ကိုဆက်ခံရပြီဆိုရင်အေသွေးပါရှင်တွေကအတိုင်းအတာကျေပြန့်ကြီးမားတဲ့ကြက်မှတ်ကုသမှုတွေခံယူတာမျိုးကတခြားသွေးအုပ်စုတွေထက်ပိုများတယ်ဆိုပြီးတော့ဒေါက်တာဝမ်ကပြောပါတယ်။အိုသွေးပါရှင်တွေကတော့တခြားသွေးအုပ်စုတွေနဲ့ရှင်ရင် virus ရဲ့တက်ရောက်မှုဒဏ်ကိုပြင်းပြင်းထန်ထန်ခံစားရနိုင်ခြေကတော်တော်လေးကိုပိုပြီးတော့နည်းတယ်လို့ဒေါက်တာဝမ်ကမှတ်ချက်ပေးသွားပါတယ်။စရင်ပြုစုလေးလာနေတဲ့လူနာတွေထဲမှာ206ဦးသေဆုံးခဲ့ပြီးတော့အီသွေးပါရှင်က85ဦးပါ။အိုသွေးသမားတွေသေဆုံးတာကတော့52ဦးရှိခဲ့ပြီးတော့အီသွေးသမားတွေထက်အသေးအပြောက်63ရာခိုင်နှုန်းလောက်ပိုပြီးတော့နေပါခဲ့ပါတယ်။သွေးဆောက်တွေရဲ့မျက်နှာပြင်မှာတွဲခုန်နေတဲ့ antigen ဆိုတဲ့ဓာတ်ပစ္စည်းတွေကွဲပြားမှုကိုအခြေခံပြီးတော့သွေးအုပ်စုတွေခွဲခြားသတ်မှတ်ထားတာပါ။ antigen တွေကကိုယ်ခံအားစနစ်နဲ့တုံ့ပြန်နိုင်စွမ်းကိုလှုံ့ဆော်ပေးလေရှိပါတယ်။antigen ဖွဲ့စည်းမှုတွေကိုအခြေခံပြီးတော့သွေးအုပ်စု AB AB နဲ့ O ဆိုပြီးတော့ခွဲခြားသတ်မှတ်ထားတာပါသွေးအုပ်စုကွဲပြားမှုတွေကနိုင်ငံအလိုက်ကွာခြားမှုတွေတော့ရှိတတ်ပါတယ်အမေရိကန်ပြည်ထောင်စုမှာဆိုရင်နိုင်ငံသားအလုံးရဲ့44ရာခိုင်နှုန်းကအိုသွေးတွေပါအီသွေးသမားတွေက47ရာခိုင်နှုန်းရှိပါတယ် virus ကူးစက်မှုတွေစတင်လာတဲ့ဝူဟန်မြို့မှာတော့လူဦးရေစုစုပေါင်းရဲ့32ရာခိုင်နှုန်းကအိုသွေးအုပ်စုဝင်တွေဖြစ်ပြီးတော့အီသွေးသမားတွေကတော့34ရာခိုင်နှုန်းလောက်ရှိတယ်လို့သိရပါတယ်နောက်ထပ်သတင်းကအရှိတောင်အာရှမှာ virus ထိန်းချုပ်ဖို့ပိုတင်းကျပ်တဲ့ကင်သွဲမှုတွေလိုအပ်နေပြီလို့ WHO သတိပေးတဲ့သတင်းပါအရှိတောင်အာရှဒေသတွေနိုင်ငံတွေအနေနဲ့ virus ကူးစက်မှုတွေကိုတားဆီးဖို့ပို့ပြီးတော့တင်းကျပ်တဲ့ပြတ်သားတဲ့လုံတင်လုံထိုက်တဲ့ကိစ္စမှန်သမျှကိုတုံ့ဆိုင်မှုလုံးဝမရှိဘဲနဲ့အမြန်ဆုံးအကောင့်ထည့်ဖော်သင့်ပြီလို့ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO ကတိုက်တွန်းလိုက်ပါတယ်မတ်လ18ရက်မှာ WHO ရဲ့အရှိတောင်အာရှဒေသဆိုင်ရာဌာနခွဲညွှန်ကြားရေးမှူးပူနမ်ခီထရာပယ်စင်ကအရှိတောင်အာရှမှာ virus အန္တရာယ်ကိုတားဆီးဖို့ပိုပြီးတင်းကျပ်တဲ့ငဲကွက်မှုမရှိတဲ့အစီအမံအတိုင်းအတာတွေအရေးတကြီးလိုအပ်နေပြီလို့သတိပေးခဲ့ပါတယ်ပြီးခဲ့တဲ့ရက်ပိုင်းတွေအတွင်းဒေသတွေကနိုင်ငံတချို့မှာတော့ COVID-19 အဆုတ်ရောင်ရောဂါကူးစက်မှုတွေကတရရိပ်တိုးပွားလာတဲ့အခြေအနေတွေနဲ့ကြုံနေရတာပါတချို့နိုင်ငံတွေမှာပြည်ဝင်ပြည်ထွက်ခွင့်ကိုပိတ်ဆို့လိုက်ပြီးတော့ကူးစက်မှုတားဆီးရေးအစီအမံသစ်တွေစတင်ပြဋ္ဌာန်းနေပေမဲ့လည်းတချို့နိုင်ငံတွေမှာတော့ပြဿနာကိုကင်တွယ်မှုတွေကလျော့ရဲနေဆဲလို့ WHO ကယူဆနေပါတယ်စင်ကအခြေအနေတွေစိုးတထက်စိုးလာပြီဆိုရင်ကျန်းမာရေးစောင့်ရှောက်မှုအရန်အားနည်းတဲ့နိုင်ငံတွေအတွက်အဓိကစိုးရင်ရတယ်ဆိုပြီးပြောကြခဲ့ပါတယ်။အခုဆိုရင်အရှိတောင်အာရှနိုင်ငံတွေမှာနေကျော်ကူးစက်မှုအသစ်တွေကိုနေ့တိုင်းလုံးလုံးအတည်ပြုတွေးရှိနေတဲ့အကြောင်းဒါကဗိုင်းရပ်စ်ကိုဟန့်တားဖို့အတွက်ပိုပြီးတင်းမာပြတ်သားတဲ့အာဏာတုံ့ဆိုင်နေစရာမရှိတဲ့နီလန်းတွေလိုအပ်နေပြီဆိုတာကိုညွှန်ပြနေတဲ့အကြောင်းစင်ကသတိပေးသွားပါတယ်။လောလောဆယ်ဒီအရှိတောင်အာရှနိုင်ငံတွေအားလုံးမှာမလေးရှားကတော့အခြေအနေအဆိုးဆုံးဖြစ်ပြီးတော့683ဦးအထိကူးစက်ခံထားရပြီးတော့2ဦးကသေဆုံးခဲ့ပါတယ်
ASEAN အဖွဲ့ဝင်နိုင်ငံတွေမှာလာအိုနဲ့မြန်မာတို့ကတော့ COVID-19 ရောဂါဖြစ်ပွားစေတဲ့ SARS-CoV-2 virus ကူးစက်ထားတဲ့လူနာမတွေ့သေးဘူးလို့ညင်ညာထားပါတယ်တရုတ်နိုင်ငံလေပိုင်းဝမ်မြို့ကစတင်ပြန့်နှံ့လာတဲ့ယောဂါကကမ္ဘာကပ်ယောဂါတစ်ခုအသွင်ပြောင်းလဲလာခဲ့ပါတယ်လက်ရှိအချိန်ထိကမ္ဘာနိုင်ငံနဲ့နေမြေပေါင်း160ကျော်မှာဗိုင်းရပ်စ်ကူးစက်ခံရသူ2သိန်းနီးပါးအထိများပြားလာပြီးတော့သေဆုံးသူ 8,000 နီးပါးအထိရှိလာပြီးလို့သိရပါတယ်နောက်ဆုံးအနေနဲ့တင်ဆက်ပေးမယ့်သတင်းကတရုတ်ဗိုင်းရပ်စ်လို့သုံးနှုန်းနဲ့ထရမ့်ကြောင့်တရုတ်အစိုးရဒေါသထွက်တဲ့သတင်းပါအမေရိကန်သမ္မတဒေါ်နယ်ထရမ့်ရဲ့တရုတ်ဗိုင်းရပ်စ်ဆိုတဲ့အသုံးအနှုန်းကတရုတ်အစိုးရကိုအကြီးအကျယ်ဒေါသထွက်စေခဲ့တယ်လို့သိရပါတယ်ထရမ့်ကလက်ရှိကမ္ဘာသလွားကိုချင်းချောင်းနေတဲ့ SARS-CoV-2 ကိုရိုနာဗိုင်းရပ်စ်ကိုတရုတ်ဗိုင်းရပ်စ်လို့ရည်ညွှန်းသုံးနှုန်းပြီးတော့ Twitter မှာရေးသားခဲ့တာပါတရုတ်နိုင်ငံကြ ాయి ဝန်ကြီးဌာနပြောရေးဆိုခွင့်ရအရာရှိတဦးကအမေရိကန်ဟာတရုတ်ကိုတိုက်ခါချနိုင်မယ့်အစားကုပြဿနာကိုအရင်ဆုံးအာရုံစိုက်ဖြေရှင်းသင့်တယ်လို့တုံ့ပြန်ခဲ့ပါတယ်။အဲ့ဒီအရာရှိကအမေရိကန်ဟာတရုတ်ပေါ်ဆွဆွဲတဲ့သဘောမှားယွင်းတဲ့သုံးနှုန်းမှုတွေကိုတာဝန်ယူပြင်ဆင်သင့်တယ်လို့လည်းပြောပါတယ်။တရုတ်အစိုးရသတင်းဌာနဖြစ်တဲ့ရှင်းဟွာကလည်းထရမ့်ဟာလူမျိုးရေးခွဲခြားပြီးတော့နိုင်ငံသားတွေကိုမုန်းတီးတဲ့သဘောထားတွေဖြန့်ဝေတယ်လို့ဖြစ်နေတယ်ဆိုပြီးတော့ဝေဖန်ထားပါတယ်။COVID-19 ကူးစက်မြန်အဆုတ်ရောဂါဖြစ်ပွားစေတဲ့ကိုရိုနာဗိုင်းရပ်စ်မျိုးစိတ်သစ်ကို2019နှစ်ကုန်ပိုင်းကတရုတ်အလဲပိုင်းဝူဟန်မှာစပြီးတော့တွေ့ရှိခဲ့တာပါထရမ့်ရဲ့အမေရိကန်အစိုးရကအရင်ကလည်းတရုတ်ပေါ်ခါးသီးတဲ့သဘောထားတွေပြသလေရှိပြီးတော့အခုဗိုင်းရပ်စ်ပြဿနာမှာတော့တရုတ်ကိုပို့ပြီးတော့ပြစ်တင်ထိုးနှက်လာခဲ့ပါတယ်ပြီးခဲ့တဲ့သတင်းပတ်မှာအမေရိကန်ကိုတုံ့ပြန်တဲ့အနေနဲ့တရုတ်နိုင်ငံကြ ాయి ဝန်ကြီးဌာနပြောရေးဆိုခွင့်ရအရာရှိတဦးကဗိုင်းရပ်စ်ကိုအမေရိကန်စစ်တပ်ကဝူဟန်မြို့ထဲယူလာပြီးတော့စပ်ဖြန့်လိုက်တာလည်းဖြစ်နိုင်တယ်ဆိုတဲ့ထင်ကြေး theory တစ်ခုကိုလူသိရှင်ကြားပြောဆိုခဲ့ပါတယ်အဲ့ဒီဆက်ဆွဲချက်အတွက်တရုတ်ဘက်ကဘာထောက်ထားမှမပြသနိုင်ခဲ့ပါဘူးအမေရိကန်နိုင်ငံကြ ాయి ဝန်ကြီး Mike Pompeo ကတရုတ်အနေနဲ့မဟုတ်မမှန်သတင်းတွေဖြန့်ဝေပြီးတော့အမေရိကန်ကိုအပြစ်ဖို့နေတာတွေရက်တန်းကရက်ဖို့သတိပေးခဲ့ပါတယ်ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO ကဗိုင်းရပ်စ်ကိစ္စဟာနိုင်ငံတကာနဲ့သက်ဆိုင်တဲ့ကျန်းမာရေးပြဿနာကြီးဖြစ်တဲ့အကြောင်းနိုင်ငံတစ်ခုဒါမှမဟုတ်မျိုးနွယ်စုတစ်ခုကိုဦးတည်ပြီးတော့လက်ညှိုးထိုးပြစ်တင်နေမယ်ဆိုရင်မလိုလားအပ်တဲ့တခြားပြဿနာတွေပါရှိလာနိုင်တဲ့အကြောင်းသတိပေးထားပါတယ်ဒါပေမဲ့ထရမ့်ကတော့ Twitter မှာတရုတ်ဗိုင်းရပ်စ်လို့အတိအလင်းရေးသားသွားခဲ့ပါတယ်။အရင်ကလည်းဒီအသုံးအနှုန်းကို American အစိုးရအရာရှိတချို့ကနှုတ်ထွက်ပြောဆိုမှုပါတယ်။နိုင်ငံကြ ాయి ဝန်ကြီးပွမ်ပီရိုကလည်း Wuhan Virus ဆိုတဲ့စကားလုံးကိုမကြာခဏသုံးနှုန်းလေးရှိကြောင်းသိရပါတယ်။ဒီကနေ့မနက်ခင်းအတွက်နောက်ဆုံးရနိုင်ငံတကာသတင်းတချို့ကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။